ဘသူတွေဘလောက်ပင်စိတ်တက်ကြအောင်လုပ်နေပါစေ။ငါအတွက်ငါရှိရဲဆိုတဲ့စိတ်နဲ့တွန်းကန်ရှင်သန်ရပါမယ်။မင်္ဂလာပါရှင်။ Audio ပိုင်ငယ် Channel မှာကြိုဆိုလိုက်ပါရရှင်။ဒီနေ့ငယ်ဖက်ပြပေးမယ့်အကြောင်းအရာလေးကတော့စာရေးဆရာလင်းအောင်စီတာထားတဲ့ငါအတွက်ငါရှိရဲဆိုတဲ့စာအုပ်ထဲကငါအတွက်ငါရှိရဲဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါရရှင်။ငါအတွက်ငါရှိရဲငါပြိုလဲတဲ့အခါထူးမက်ပေးဖို့ငါရှိရဲငါလမ်းပြောင်နေတဲ့အခါလမ်းစပြန်ရှာဖို့ငါရှိရဲငါငိုကြွေးရတဲ့အခါမျက်ရည်တုပ်ပေးဖို့ငါရှိရဲငါမောင်မိုက်နေတဲ့အခါအလင်းရဖို့ငါရှိရဲငါချေကွဲရတဲ့အခါနှစ်သိမ့်မေးဖို့ငါရှိရဲငါတက်တည်ခြင်းတဲ့အခါတွန်းကန်ရှင်တန်ဖို့ငါရှိရဲငါကောင်းမွန်ရှင်တန်စွာရှိနေဖို့ငါရှိဖို့ရှိနေရပါမယ်ဘဝမှာကိုမဖြစ်ချင်တာတွေအများကြီးလဲဖြစ်ခဲ့ဘူးပါလိမ့်မယ်ကိုဖြစ်ချင်တာတွေလဲအများကြီးလွဲခဲ့ဘူးပါလိမ့်မယ်ငိုကြွေးရတဲ့နေ့တွေလဲအများကြီးရှိခဲ့ဘူးမှဖြစ်တယ်လို့ပျော်ရွှင်ရတဲ့နေ့တွေလဲအများကြီးရှိခဲ့ကြမှာပါပဲမတည်မြဲတဲ့လောကကြီးမှာတည်မြဲခြင်းတွေကြီးမလာနိုင်တာတိပေမဲ့ကောင်းတာတွေကြီးပဲလာကျင်ရတာလူတဘာဝပဲမဟုတ်လားကျွန်တော်လည်းပုထုဇဉ်လူသားတယောက်မို့ကောင်းတာတွေကြီးလာစေခြင်းနဲ့တာပါပဲကိုဖြစ်ချင်တာတွေကြီးဒီဇိုင်းမဲ့မဲ့ဖြစ်လာစေခြင်းနဲ့တာပါပဲဒါပေမဲ့လောကဆိုတာမာယာများတယ်မဟုတ်လားသူဖြစ်ချင်တာတွေကိုဖြစ်ချလိုက်တဲ့အခါကိုဖြစ်ချင်တာနဲ့မတူညီတဲ့အခါကျွန်တော်တို့မှာအလဲလဲအပြူပြူပါပဲငိုကြွေးကြရတယ်နာကျင်ကြရတယ်ကျွန်တော်တို့ကိုနာကျင်စေတဲ့ပဝင်းကျင်ကနေထွက်ပြေးကျင်ရတယ်ကျွန်တော်တို့လိုလူငယ်တွေအတွက်ပိုဆိုးတာပါပဲခန္ဓာရဲ့အင်အားတစ်ခုမရှိသေးခင်မှာပြိုလဲကြရတဲ့အခါပြန်ထဖို့ကြောက်နေကြတာပါပဲဘာမှထပ်မလုပ်ချင်းဘာမှလည်းထပ်မလုပ်ရဲလောက်အောင်ကြောက်နေတော့တာပါပဲပြန်ထဖို့တောင်ခွန်အားမယူခဲ့ရင်ကျွန်တော်တို့ကြာရှုံးကြရတော့တာပါပဲအရာကိုရင်ဆိုင်ဖို့ကျွန်တော်တို့မှာတစုံတစ်ခုရှိနေမှမတိခဲ့ကြပါဘူးကျွန်တော်ငယ်ငယ်ကမိဘဆွေမျိုးတွေညာတိတွေနဲ့နေခဲ့ကြရတာကြောင့်ဘာလေးပဲဖြစ်လာဖြစ်လာဘာအကြောင်းကိစ္စပဲရှိရှိသူတို့ကပဲဖြေရှင်းပေးကြရတာပါအဲ့ဒီအတွက်ကျွန်တော်မှာဘာအခက်ခဲမှမရှိခဲ့ပါဘူးကျောင်းရံပုံငွေချေမသွင်းရသေးတာပဲဖြစ်ဖြစ်ကျောင်းအသင်းချေမပေးရသေးတာပဲဖြစ်ဖြစ်ကျွန်တော်တိတ်မပူရပါဘူးအမေစီမှာပဲဖြစ်ဖြစ်အဖေစီမှာပဲဖြစ်ဖြစ်ဖွင့်ပြောပြလိုက်တာနဲ့တရမဟုတ်တရတော့ပြီးသွင်းနိုင်နေတာပါပဲမိဘမှာမရှိသေးလို့မသွင်းနိုင်သေးလို့ဆောင်ဆိုင်ရတဲ့ရက်တွေရှိပေမဲ့ငါမိဘရှိတယ်သူတို့ပေးမှာဆိုတဲ့အသင်းနဲ့မျှော်လင့်ချက်တွေတော့ရှိတာပဲမဟုတ်လားကျွန်တော်တို့ရဲ့ပြဿနာအခက်ခဲတွေရင်ဆိုင်ဖို့ကျွန်တော်တို့မှာမိခိုးစရာရှိနေခဲ့တာပါပဲ။ငငယ်ကမောင်နှမတွေနဲ့တတိုက်တမြိုက်နေခဲ့ရတာကြောင့်သူများအနိုင်ကျင့်ဆိုတာခံရတာလည်းနေပါခဲ့ပါတယ်။သူ့အမဘေးမှာရှိတယ်၊သွားမလုံနဲ့။သူ့အကိုဘေးမှာရှိတယ်၊ထားလိုက်ပါတော့ကွာနဲ့။ရွေးထူးခြင်းအနိုင်ခံရမှုနေပါခဲ့တာလည်းအမှန်ပါ။မိတွေ့စရာဖက်တွေ့စရာတွေကကျွန်တော်တို့ကိုခွန်အားတွေပေးခဲ့တာအမှန်ပါဒါပေမဲ့လောကကြီးမှာဘသူမှအနာမှမရှိတဲ့အခိုက်အတန့်တွေဘသူ့ကိုမှဖက်တွေ့လို့မရနိုင်တဲ့ကာလမျိုးတွေဆိုတာရှိလာတာပါပဲအဲ့ဒီအခါကျွန်တော်တို့အတွက်ကျွန်တော်တို့သာဖိမနိုင်ဖို့အလို့အဆုံဆိုတာတဖြည်းဖြည်းထိလာခဲ့ရတာပါပဲကျွန်တော်အသက်16နှစ်အစာပိုင်းမှာပဲကျွန်တော်အိမ်နဲ့ခွဲပြီးတယောက်တည်းနေခဲ့ရပါတယ်မိဘအရေးကနေလွတ်သွားတဲ့အခါအပူဒဏ်တွေစခံရတော့တာပါပဲလူတွေအချင်းချင်းဖိနှိပ်တာခံရတယ်ပဝင်းကျင်နဲ့တဟဆာတာမဖြစ်လို့နှိမ့်ယူခဲ့ရတဲ့ကာလတွေအများကြီးရှိခဲ့တယ်မျက်ရည်တွေနဲ့အိပ်စက်ခဲ့ရတဲ့ညတွေ
အများကြီးရှိခဲ့သလိုလူတွေနဲ့ဝေးရာထွက်သွားခြင်းတဲ့ကာလတွေလည်းရှိခဲ့ပါတယ်။တည်သွားတာကမှကောင်းသေးတယ်ဆိုပြီးတွေးမိတဲ့ကာလတွေရှိသလိုအမှန်အခန်းကျင်းလေးထဲမှာလူမသိသူမသိနာကျင်ရတဲ့နေရက်တွေလည်းရှိခဲ့ပါတယ်။အဝေးကြီးမှာရှိတဲ့မိဘတွေစီဖြစ်သမျှပြောပြနေလို့မရတဲ့ကာလမျိုးတွေရင်ဆိုင်လာရတဲ့အခါကျွန်တော်တို့အားနဲ့ကျွန်တော်တို့ရင်ဆိုင်ရတော့တာပါပဲ။အသေးအမွှားလေးတွေဖြစ်တဲ့အလုပ်အင်တာဗျူးဝင်ရတဲ့အခါမျိုးတွေမှာပဲဖြစ်ဖြစ်ကျွန်တော်တို့အတွက်ကျွန်တော်တို့သာရှိနေခဲ့ကြောင်းစသလာခဲ့ရပါတယ်။ကိုယ့်ရဲ့ဘဲဘက်လက်ကိုနာဘက်လက်နဲ့စုပ်ကိုင်ပြီးနှွေးနှွေးထွေးထွေးအားပေးရတော့တာပါပဲ။အဆင်ပြေမှာပါဆိုပြီးအားတင်းရတာမျိုးဟာကိုယ့်အတွက်ကိုအားပေးတာပဲမဟုတ်လားအိမ်လာကပြေးဖို့ခက်ခဲတဲ့ကာလတွေထမင်းငတ်ခဲတဲ့နေ့တွေဆိုဘသူ့ကိုမှလည်းထုတ်မပြောရဲငါရှင်တန်ရအောင်မယ်ငါအတွက်ငါရှိတယ်ဆိုပြီးရုန်းကန်ရှင်တန်ကြရတာပါပဲလောကကြီးမှာနေထိုင်ရတဲ့အခါတယောက်နဲ့တယောက်ဖက်တွေမိချင်းပြီးနေထိုင်ကြရတာအမှန်ပါပဲဒါပေမဲ့ဘသူမှကိုအနာမရှိနိုင်တဲ့အခါပြိုလဲကြဆုံးခံလိုက်လို့မှမရတာကိုရှင်တန်ဖြစ်တည်နိုင်မို့လူရခီးရောက်နိုင်မို့ကိုကိုကိုပဲအားကိုးရတော့တာပါပဲဝင်းကပါလှိုင်ကိုယ်ထဲကိုတယောက်ထဲရောက်သွားတဲ့လူတယောက်ဟာပြန်မထွက်နိုင်တော့ဘူးဆိုပါစို့ဘသူမှကဲမဲ့သူမရှိတော့ပါဘူးဆိုပြီးမိုးကျွေးကြဆုံးခံလိုက်ရင်တော့တေမာကျင်းနေပါပဲဒါပေမဲ့အသက်ခံနိုင်မြဲနေသရွေးငါအတွက်ထွက်နိုင်မယ်ဝင်းကပါထွက်ပေါက်ကိုငါရှာနိုင်ရမယ်ဆိုပြီးကြိုးစားရှာဖွေတဲ့သူကတော့ဒီနေ့မှတွေ့မှာပါပဲမတွေ့သည်ရှိအောင်တော့ငိုကြွေးကြောက်ရွံ့မှုတွေနဲ့မတည်ဆုံးရပဲငါအတွက်ငါရှိနေသေးပါလားဆိုတဲ့မကြောက်မရွံ့စိတ်ကြိုးစားလို့စိတ်နဲ့ဒီသွားရတာဘလောက်နောင်နာကင်းမှသလဲလူတွေကရီးစားနဲ့ပြတ်တဲ့အခါငါအတွက်သူမရှိတော့ဘူးဆိုတဲ့စိတ်နဲ့ပြိုလဲကြရတယ်တငယ်ချင်းတယောက်ကတခြားတယောက်နဲ့ပိုချစ်ခင်သွားကြတဲ့အခါငါကကောင်းမှလည်းငါ့ကိုထားတော့ရက်လိုက်တာဆိုတဲ့စိတ်နဲ့ဝမ်းနေကြရတယ်အဖွဲစည်းတစ်ခုနေရာတစ်ခုကနေတစ်စိမ့်နေရာတစ်စိမ့်တွေကြတဲ့ပြောင်းရွှေ့လိုက်ကြရတဲ့အခါခြေခွဲတော့ကဖြစ်ကြရတယ်ကိုယ့်အတွက်ကိုယ်အမြဲပါနေတာကိုယ့်ရှင်သန်မှုအတွက်ကိုယ်တိုင်ဖြစ်တည်ရှင်တန်ရာရုံးကန်နေရတာကိုမေးလျော့နေခဲ့ကြတယ်။တကယ်တော့ကိုယ့်ပေပက်လက်အလုံးလုံးတဲ့အခါညာလက်ကဖြည့်စည်းကူညီပေးနိုင်တယ်ဆိုတာကိုမေးနေခဲ့ကြတယ်။ကိုယ်နှလုံးသားကနာကျင်တဲ့အခါကိုယ်အုံနောက်ကထိမ့်ချုပ်ကူညီပေးနိုင်တာကိုမေးနေခဲ့ကြတယ်။ကိုယ့်အတွက်ကိုအလိုအဆုံဆိုတာမေးနေခဲ့တာပါပဲ။တကယ်တော့ကျွန်တော်တို့အတွက်အလိုအဆုံးဟာကျွန်တော်တို့ပါပဲကိုယ့်ရဲ့ကြာရှုံးမှုအတွက်ကိုကိုတိုင်းယုံထမရှင်တန်ရင်ဘဝတိုက်ပွဲမှာအပြည့်ရှုံးနေသွားပြီပဲမဟုတ်လားဘဝတစ်ခုလုံးကျွန်တော်တို့ကြာရှုံးသွားမှာပါပဲဘသူတွေဘလောက်ပဲတွဲထူဖေးမှနေပါစေကျွန်တော်တို့ထားလို့စိတ်မရှိတဲ့အခါမတည့်ရနိုင်ပါမလဲလားမိဘဘလောက်ပဲပညာရှင်ဖြစ်အောင်ကျောင်းပေါင်းစုံထားပေးနိုင်ပါစေ။ကျိုးစားဖြစ်တည်လို့စိတ်ကိုယ်မှသာမရှိတဲ့အခါနေပဲတစ်ခုရဲ့ပညာရှင်တယောက်ဖြစ်လာပါမလဲလား။အဲ့ဒီအတွက်ကိုယ့်အတွက်ကိုရှင့်နေရပါမယ်။ကိုယ့်ရှင်သန်မှုအတွက်ကိုယ်ယုံနေရမှာပါပဲ။ဘသူတွေဘလောက်ပဲတွန်းချပါစေ။ငါအတွက်ငါရှိရဲဆိုတဲ့စိတ်နဲ့အမြင့်ဆုံးရောက်အောင်တည်ရပါမယ်။ဘသူတွေဘလောက်ပဲစိတ်တကြအောင်လုပ်နေပါစေငါအတွက်ငါရှိရဲဆိုတဲ့စိတ်နဲ့တွန်းကန်ရှင်တန်ရပါမယ်ဘာအကြောင်းကြောင့်ပဲဖြစ်ဖြစ်ပြိုလဲသွားပါစေငါအတွက်ငါရှိရဲဆိုတဲ့စိတ်နဲ့ယုံထရှင်တန်ရပါမယ်ကျွန်တော်တို့စိတ်ထဲမှာအမြင့်မှတ်ထားရမှာကငါအတွက်ငါရှိရဲဆိုတာပါပဲရှောင်းဒီကိုမြင်တွေ့ရဖို့မနှက်ခင်းတဲ့အတွက်ကိုရှိနေဖို့လိုအပ်တယ်။အိမ်မက်တွေကိုအကောင့်ထဲပေါ်ဖို့ကိုအတွက်ကိုရှိနေတာသိနေဖို့လိုအပ်တယ်။ပြောင်းလဲတတ်တဲ့လူတွေကိုပြုံပြုံကလေးကြည့်နေနိုင်ဖို့ကိုအတွက်ကိုရှိတာသိနေဖို့လိုအပ်တယ်။န
မျက်ရည်တွေကိုခွန်အားအဖြစ်ပြောင်းလဲနိုင်မှုကိုယ့်အတွက်ကိုရှိတာသိနေဖို့လိုအပ်တယ်ကိုထင်သလိုဖြစ်မလာတဲ့အခါထပ်ကြိုးစားရုန်းကန်နိုင်မှုကိုယ့်အတွက်ကိုရှိတာသိနေဖို့လိုအပ်တယ်ဘသူမှအနာမရှိတော့တဲ့အခါကိုဘာသာရှင်သန်ဖြစ်တည်ဖို့ကိုယ့်အတွက်ကိုရှိတာသိနေဖို့လိုအပ်တယ်ကြောင်းလဲမှုတွေအခါခါကြုံရတဲ့အခါထက်ခါထက်ခါပြန်ထနိုင်ဖို့ကိုယ့်အတွက်ကိုရှိတာသိနေဖို့လိုအပ်တယ်ကိုဖြစ်တည်မှုကိုဘယ်သူမှလက်မခံနိုင်တဲ့အခါကိုယ့်အတွက်ကိုရှိတာသိနေဖို့လိုအပ်တယ်တခုခုအတွက်မရည်တည်နိုင်တော့လို့တက်သေးဖို့စိတ်ကူးမိတဲ့အခါတိုင်းကိုယ့်အတွက်ကိုရှိတာသိနေဖို့လိုအပ်တယ်ဒီဗီဒီယိုလေးကိုကြိုက်နေသက်တယ်ဆိုရင်တော့ဗီဒီယိုလေးကို like လုပ်ပြီး channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ခဲ့ပေးပါအောင်နော်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးတစ်စုံတရားရလိမ့်မယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုဝေဖန်ခြင်းပြုချင်တာပဲဖြစ်စေ Audio ပိုင်းရဲ့ channel ကိုဝေဖန်ခြင်းပြုချင်တာပဲဖြစ်စေကွန်မန့်လေးရေးသားပြီးဝေဖန်ခြင်းပြုပေးနိုင်ပါတယ်ရှင်အားလုံးပဲကောင်းမွန်စွာအစ်စနိုင်နိုင်ကြပါစေရှင်